ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပပေးသက်ကြီးအားလုံးဘေးရန်မှန်သမျှကင်းစင်၍ကောင်းကျိုးအနန္တချမ်းသာဒုက္ခမှန်သမျှချက်ချင်းအပြည့်အဝရကြပါစေ။အခုဒီဩဂုလ31နဲ့စက်တင်ဘာ6ရက်ကြာရက်တရပတ်အတွင်းမှာဖြစ်ပေါ်လာမဲ့ကာကြမ္မာဆိုင်ရာစန္ဒယာစီဘွားကြီးရဲ့ကံတရားပြောပြမှာဖြစ်ပါတယ်။ဓနုရာစီဘွားကြီးဆိုတာနိုဝင်ဘာ23ဒီဇင်ဘာ27ကြာမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားတွေဟာယခုကာလမှာအားပြန်ရတာ။ကိုယ့်ထက်အင်အားကြီးတဲ့လူတွေကကိုယ့်ရဲ့ပိုင်ဆိုင်ရှိထားတဲ့အလုပ်ရာသူနေအိမ်ခြံမြေအိုးအိမ်တာသမီတို့ကိုလူယူဖို့ဆွဲထုတ်ဖို့တိမ်ပိုက်ဖို့ဝယ်ယူဖို့အားပြန်တာ။အနည်းနာမှာဆိုင်အကြီးကြီးအဆောက်အဦအကြီးကြီးလာဖွင့်တာမိမိရဲ့ပိုက်ဆိုင်မှုတွေလာလှုပ်တာတစ်ဖက်မှာလဲကိုယ့်ရဲ့တိုးတက်ရာတိုးတက်ကြောင်းအတွက်အင်တာဗျူးစာမူးဝဲတင်တာစီးပွားတိုးချက်တာအားပြိုင်တာကိုယ်ကလည်းလုပ်မယ်သူကလည်းလုပ်အဲ့ဒီခါမှာတိခံပြီးစိတ်ရှိပြီးကိုယ်ကအနိုင်ရမယ်သူ့ဘာသူနောက်ဆုတ်သွားမယ်ရှုံသွားလိမ့်ကိုယ့်တက်ကတော့ရေရှည်နှစ်ပေါင်းများစွာကောင်းသားမယ်အလုတ်ရာသူစီးပွားအိုးအိမ်အဆက်အသွယ်အခွင့်အရေးများပေါ်ပေါက်လာမှာဖြစ်ပါတယ်ရှင်ပြန်ချင်းဖြည့်ဆို့ချင်းဝယ်ယူချင်းနဲ့အတူတကွအနာဂတ်မှာရာသူအလုတ်စီးပွားအိုးအိမ်တိုက်တာတာယာလှပတဲ့အိမ်တော်ချစ်သူဘဝရရှိသွားမယ်အချိန်ပဲငွေတွေဝင်မယ်ကျမရေးတွေကောင်းမယ်အဆက်အသွယ်ကောင်းနေရမယ်။တင်ကြားရေးပညာရေးငယ်ရွယ်သူတွေချစ်သူရေးရအောင်မြင်မယ်။ကြီးတဲ့လူတွေယာတုတို့မယ်အလုတ်တို့မယ်ဒီနေရာမှာပဲတူမှာဖြစ်ပါတယ်မပြောင်းပါဘူး။ကံကောင်းခြင်းနေနဲ့ပျော်ရွှင်ခြင်းကာလတန်တရာတစ်လျှောက်လုံးကောင်းနိုင်တဲ့အခွင့်အရေးတွေပေါ်သွားမယ့်အချိန်မှာပဲ။အတ္တမကြီးဘူးဒဇွတ်တို့မလုပ်ဖို့လိုပါလေ။မိမိရဲ့အခွင့်အရေးရသလောက်ယူပြီးတစ်ဖက်လူကိုနှိတ်ကွတာနှိမ်ချတာသောထိုးဖြစ်အောင်လုပ်တာမလုပ်ပါနဲ့ဒီကာလမှာပို့ပြီးကောင်းကျင်နေဆိုရင်ပထောက်6ရောင်ယောဂီရောင်အနီရောင်အဖြူရောင်အရောင်2မျိုး3မျိုးရောတာတွေအကွက်အဆန်းတွေဝတ်ပါ634ပတ်လဲထီထိုးရင်ထီပေါက်ဖို့ຢာခိုင်တော့များပါတယ်အရာရာကန့်ကောင်းဖို့တုကတော်တုကတော်တုကတော်ပရိစ္ဆေပါစိတ်ပါမဖြစ်မနေငွေရမှဖြစ်မဲ့လူများသူများခြိတုပ်လောင်ပိတ်ထားတဲ့ခဏန်းနေငါတွေငါတွေလှုပ်ပြီပါငွေတွေဝင်လာတာတွေးရပါလိမ့်မယ်အားလုံးပေးသတ်ကြည့်ဘေးရခတ်တဲ့ကြားမှချမ်းသာကံကောင်းကြပါသည်